သက်85နှစ်အရွယ်အမျိုးသားကြီးကိုတွန်းထိုးခဲ့တဲ့ဘက်ဖလိုမျိုးကရဲရရှိနှူးနဲ့ပတ်သက်ပြီးသူတို့နှူးရဲ့လောက်ရဟာအဆက်ရစီခဲ့လို့ဘက်ဖလိုမျိုးမှာတာဝန်ထမ်းဆောင်နေတဲ့ရဲအရာရှိ58ဦးဟာအလောက်ကနေနှုတ်ထွက်ခဲ့ကြောင်း CNN သတင်းဌာနရဲ့ဖော်ပြချက်အရသိရပါဗျ။ပြီးခဲ့တဲ့ကြာသပတေးနေ့ကအဲ့ဒီအသက်85နှစ်အရွယ်အမျိုးသားကြီးကိုရဲနှူးကတွန်းထိုးခဲ့လို့ဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့ပါဗျ။ဒီဖြစ်ရဟာဆိုရှယ်မီဒီယာမှာပြန့်နှံ့ခဲ့ပြီးဂျော့ဖလိုက်အရေးကြောင့်အမေရိကန်ပြည်ထောင်စုမှာဆန္ဒပြမှုတွေပြင်းပြင်းထန်ထန်ဖြစ်ပေါ်နေချိန်မှာရဲရရှိနှူးရဲ့လောက်ရဟာဆိုးရွားတဲ့အခြေအနေကိုပြန်ပြီးလက်ရက်ခေါ်သလိုဖြစ်နေတာကြောင့်ဝေဖန်မှုတွေလည်းများပြားလာခဲ့ပါတယ်။ဒါကြောင့်လောက်ဖို့ကိုင်ဖက်နှူးရဲ့လောက်ရအတွက်အချက်ရစီခဲ့လို့ရဲရရှိ58ဦးဟာအခုလိုနှုတ်ထွက်ခဲ့တာဖြစ်တယ်လို့ CNN သတင်းဌာနကဖော်ပြခဲ့ပါတယ်။တွန်းထိုးခံရသူအသက်85နှစ်အရွယ်အမျိုးသားကတော့လက်ရှိအချိန်ထိဆေးရုံတက်နေရဆဲပဲဖြစ်ပါတယ်။